Dinegaro, no, Pochasinga, no. Dhammacariya Day Patamani Pochasinga ma di Hepa Toto Karana Wachadigo, Wachapri Wudana and Nepide Nibo, no. Hepa Toto Karana Wachago, Wachapri Wudana and Nepide Ni. No, Limano, Pochasi Limano, the Pala Karana Wachavono, the he niba ture, he nibana yita de Karana Wachadigo, Wachapri Wudana and Penigo, Pedo Bibi, a good dine Pochasing Amado, the Hepana yita de, Hepona yita de, Karana Wachago, Wachapri Wudana and Pedeni, no? The Hepona Karana Wachadigo, Hepona yita Kama, no? Hepona yita Kama, Wachapri Wudana and Peni, Pelo Yare, Pedo Mesue, Tuga, Hepona yita de, Hepona yita de, the Hepona yita de Karana Wacha Mudi Marodi, Pala Wachago, the Waja Dida, Karana Wajago, the Waja Dida Yellow Mokwebu, Pala Wajago, the Waja Dida, Karana Wajago, the Waja Dida Yellow Mokwebu, not the Waja Tema seen in it, no? The Waja Tema seen in there, Pala Waja Abai, Karana Wajabono, the Nibia Hedu Waja Abai, so we don't Napan cinema, no? Napan cinema, Eddie Napan cinema, so also ye, the Patnabati in there. No, the Lega Yiji there, Plawaja, and Nepilame, Plawaja so that the Pala Pango, no, Pala Pango, no, Palapacha Pango or yet Nepime, no, Palawaja Betava, Palawaja and Nepime. Yoshiragati, Palawaja Palavono, a Joe Piada Pango, a yen a bit what the a Joe Piada Pine, a Joe Piada Pine, so on the Panshito, go a Joe Piada a Pango. No, a year nepe era of Yoshirava, no, the mother of Lenina, Palawaja or Nepe, Valo Polameno, Palawaja Bango, and Nepilame. Be or many dog up your cattle to a catamas of the make who think it double, no, catamas of the make who think it a little tabby or the Palawaja or Netabi, no. Catamas of the make who think it a lobido, Palawaja or Netapilame, Posa Bilobido, Miko, no, and Nepilame. Pidecama, Karana Waja or Nepiame, Karana Waja or Nepideniama. Pochasi Lima, no, he didn't eat at Karana Wajamado. He go Yatamalo swear with he had the Machi jaws with a tabia there. The Hebona yit had there. Now Hebona yit had a Karana Wajamado. Him about that, he had the Machi jaws with a Swayamlo, with a kind of Karana Waja Tampi Layo, no? Karana Wajago, the Karana Waja Tampido, Pelayo, Pure Meso, Hebona yit had a bango, a champion bango, Tampido Hilayo, no? He Yadama yellow Swayamlo, but Pilas or did what Jamima him about, no? Him about that, he Yadamalo Swayamlo. Not the Canapa Lima let that the Malopia Tessiamlo, the Hade Plawaja of Piagila Juve, Pla Pacha Pago, a Jubia Pango, Piagila Juve, that the Matessiamlo, no, Dima, 3 Tamaga, he Tessia, he Yadamas Tessiamlo, no, the Matadama Tessiamlo, Dinamano, Dinamale. Nabatoma, he had the Matessiamlo, Nabali Mata the Matessiamlo, no? Okay. Alobama is a little Apalago, don't you be there? Karanatani, Hego, the Chena be there, no? And I pay at the Libabe. Maniana Karana Wacha, Manega, the Hina Yita, the Karana Wacha Ponsalubabe, no? Piabiome, Hepana Yita, Karana, one Nepide Kama, Palawacha, one Nepiva, now be got the Matavido, Palawacha, Posa Piloba. Below so he had the malo so as I am see that Pamata is Amlo, Karana Waja Cadena Pileva, be that the malo letters Amalobu, Palawaja or Nepi, and Nepia Pileva, no? Dilo so a plato J, Karana, hey, go to J and Nepi that way, Waja Priwudana, no? Hepa to the Karana Waja Mugo, Waja Priwudana and Nepida, look for no? Or be Ponsalicia. No, Hepana Yita as a Pelas or Uma. Dilomono, that and Naya data we do so the cake, no, the tape, no, the tape and Naya data we do so that little tampisi, no, tabisi, the tabisi, the don't be see me, don't be see, no, quasi don't be some yates so that don't be see me, don't be see, the little busy in a year had a body go to a hepa, no, hepo look no, hepo, hey, a job ya the boat, hepo look no, the lopo is so so that a job ya which I Uma Dima. Period pretty back cut down, the Tabisina Yidare, no? The Tabisina Yidare, the Shoniama, Tabisina Yidara, Tilo Tabisina Yidara to Lime, the Shoniama, Tobisina Yidara to Lume, well, where to do it, Dilo Hepona Yidara Panty, Hepona Yidara,
အပိုင်းဒါဟစ်ပါဆိုတာကဒီလိုဟစ်ပုံနဲ့ရေးထားတဲ့ဟာကိုပြောတာနော်ဟုတ်ပြီပုံစံကြည့်အောင်ပုံစံမှာဒီမှာဝိနည်းပိဋကေစပုံစံနော်ဒီမှာကြည့်ဝိနည်းပိဋကေစဝိတေကမနာပฏิပတ်ဝိနည်းပိဋကေစဝိတေကမဘာနာကိလေသာနာနော်ဝိတေကမပฏิပတ်ခတာတိလတာနော်ဝိတေကမပฏิပတ်ခတာဆိုပြီးတော့ဒီတတပစ္စည်းနဲ့ရေးထားတဲ့အတွက်ဒါကဟိတ်ပေါ့သူကဟိတ်ပေါ့ဆိုတာတနည်းပြောရင်ကာရဏပေါ့နော်တနည်းပြောရင်ကာရဏတနည်းပြောရင်ဟေတုပေါ့သူ့လေကာရဏလို့လည်းပြောလို့ရတယ်ဟေတုလို့လည်းပြောလို့ရတယ်ဒီလိုဟိတ်ပေါ့နဲ့ရေးထားတဲ့အတွက်သူကဒီဖက်ချမ်းကိုနော်ဟေတုဝကြကာရဏဝကြဂျာတဲ့အပိုင်းကိုဖလာဝကြလို့ဒီလိုသိရမယ်နော်နောက်ခါဒီမှာသုဒ္ဓတာပိဋကေပရိယောဌာနဗဟာနာနော်ဒါအဲ့ဒါကပါလဲဖလပါပြလဲဆိုတော့ဒီမှာပရိယောဌာနပฏิပက္ခတာတိလာသဆိုပြီးတော့ဒီမှာတတပစ္စည်းနဲ့ရေးထားတဲ့အကြောင်းပြဖို့ရှိနေတယ်နော်အကြောင်းပြဖို့ဆိုတော့သူဟိပုံနဲ့ရေးထားတာဖြစ်တဲ့အတွက်သူကအကြောင်းပြဖို့ကာရဏပုတ်နော်ကာရဏဝကြဒါဆိုဒီဘက်ခြားကဖလဝကြနော်ဖလနဲ့ကာရဏနဲ့ဒိုတွဲနေတယ်လေနော်သူကဒီဘက်ခြားကကာရဏဆိုရဒီဘက်ခြားကဖလပဲနော်ဒီကာရဏလို့လည်းခေါ်တဲ့အခါကျဟေတုဝကြလို့လည်းခေါ်တယ်နော်နောက်ဒီမှာအဘိဓမ္မာပိဋကေအနုတယပဟာနာဟုတ်ပြီအနုတယပฏิပက္ခတာတိလတာဒီမှာလည်းတာပစ္စည်းနဲ့တတပစ္စည်းနဲ့ရေးထားတဲ့အတွက်ဒါဟေပုံနဲ့ရေးထားတာဟေပုံနဲ့ရေးထားတဲ့အကြောင်းပြဖို့ဖြစ်တဲ့အတွက်သူကကာရဏဝကြဒီဘက်ခြမ်းကိုဖလဝကြဒီလိုသိရမယ်နော်ဒါမဲ့ဖတ်ကြည့်လိုက်သိတာပါလေနော်ဖတ်ကြည့်လိုက်တဲ့ခါမှာဘယ်ဟာကအကြောင်းပြလဲဘယ်ဟာကအကျိုးလဲဆိုတာသိတာတယ်နော်ဟုတ်ပြီဒီအပြာရော်လေးတွေကအကြောင်းပြဟေတုဝကြသနိကာရဏဝကြဒီအနက်လေးတွေကဖလာဝကြဒီလိုတည်ပြီးတဲ့အခါမှာနော်သူ့ကိုဝကြပရိဝဒနာနဲ့ပေးမယ်ဝကြပရိဝဒနာနဲ့ပေးမယ်ဆိုရင်ခုနစီကမှာပြောထားတဲ့အတိုင်းဖလာဝကြကိုအရင်နဲ့ပေးရမယ်နော်ဖလာဝကြကိုအရင်နဲ့ပေးရမယ်ဒီပုံစံဒီဝကြလေးကိုကြည့်ထားပါဒီဝကြလေးမှာလူရဲ့အချက်ကိုပြောမယ်ဆိုရင်ဝိနည်းပိဋကမှာကိလေသာတို့ရဲ့ဝိတေကမဘာကိုဟောတယ်နော်ဝိနည်းပိဋကမှာကိလေသာတို့ရဲ့ဝိတေကမဘာကိုဟောတယ်နော်ဟောတယ်လို့ပြောတယ်အကြောင်းပြမပါဘူးနော်ဒီမှာတော့သူအကြောင်းပြပေးတယ်သီလသည်ဝိတေကမတွေရဲ့စကြပဲဖြစ်သောကြောင့်ဆိုပြီးတော့အကြောင်းပြပေးတယ်နော်အကြောင်းပြပေးတဲ့အတွက်ဒီဖက်ချမ်းကိုဒါအကြောင်းပြနော်တနည်းကာရဏတနည်းဟေတုဒီဖက်ဒါဒီအဘောဟာကိုဖလနော်အကျိုးပြပေါ့နော်ဒီကအကြောင်းပြပဲဒီအပေါ်ဟာအကျိုးပြနော်ဒီလိုမျိုးသိနေရမယ်နော်ဒါကအကြောင်းပြတိလတ်ဒီဝိနီဝိတေကမဘာဝိတေကမရဲ့စကြပဲဖြစ်တော့ချောနော်ဝိနီပိဋကမှာကိလေသာတို့ရဲ့ဝိတေကမဘာကိုဟောပါတယ်ဆိုပြီးတော့ပြောတဲ့အတွက်ဒါကအကြောင်းပြဒီဘောဟာကအကျိုးပြနော်အကြောင်းနဲ့အကျိုးသိပြီးပြီဒီအနက်နဲ့ရေးထားတာကအကျိုးเนาะဖလဒီအပြလေးနဲ့အပြလေးနဲ့ကအပြတော့မဟုတ်ဘူးเนาะဘာရော်လည်းမသိဘူးအဲ့ဒါကအကြောင်းပြဖြစ်တဲ့အတွက်ကာရဏတနည်းဟေတုလို့ခေါ်တယ်ဟုတ်ပြီအနက်ပေးတော့မယ်ဆိုရင်ခုနစီကမှာပြောခဲ့ပြီးတံပတ်1ဖလပဲချကိုအရင်နဲ့ပေးရမယ်တနည်းဖလဝကြကိုအရင်နဲ့ပေးရမယ်ဖလပဲဖက်ချလဲဝိနည်းပိဋကေစဝိတေကမဘာနာကိလေသာနာဒါကဖလပေးတဲ့အတွက်သူတို့ကိုအရင်နဲ့ပေးရမယ်နော်ဒါပေးပေးစီတော့ဒီမှာစလေးပါတာပေါ့နော်စာထုံမတပါပေါ့ဝိနည်းပိဋကေဝိနည်းပိဋကနဲ့ကိလေသာတို့ဤဝိတေကမဘာနာဝိတေကမဘာကိုအနေတော့ရထားရမယ်နော်ကိုအထက်ကထာမှာပြကြည့်ကြပါနော်စာထုံမတပါဝိနည်းပိဋကေဝိနည်းပိဋကနဲ့ကိလေသာတို့ဤဝိတေကမဘာနာဝိတေကမဘာကိုနမောထက်ပတ်လေးရှိတယ်ပကဝါဒမြတ်စွာဘုရားဒီဝတ္တဟောတော်မူအပ်ပြီနော်ဒီနာမှာထက်ပတ်လေးရှိတယ်ဒီမှာတော့မပြထားလို့ကိုယ့်ကိုပြထက်ပြရတယ်နော်စာထုံမတပါဝိနည်းပိဋကေဝိနည်းပိဋကနဲ့ကိလေသာတို့ဤဝိတေကမဘာနာဝိတေကမဘာကိုပကဝါဒမြတ်စွာဘုရားဒီဝတ္တဟောတော်မူအပ်ပြီဖလဝကြပေးပြီဖလဝကြကိုပေးပြီးတဲ့အခါမှာဖလဝကြကိုကသမထက်ပြီးတော့ပု္ပ္ပာပြုလုပ်ရမယ်လို့ပြောထားတယ်ဒါကြောင့်ဒီမှာပေးတဲ့ကသမအဘဲကြောင့်နော်ကသမအဘဲကြောင့်ဝိနည်းပိဋကေဝိနည်းပိဋကနဲ့စလေးကိုဖြုတ်ထားလိုက်တော့သူ့ပေးရတာလည်းသိပြီးတော့မချောဘူးကသမအဘဲကြောင့်ဝိနည်းပိဋကေဝိနည်းပိဋကနဲ့ကိလေသာတွေဝိတေကမဘာနာဝိတေကမဘာကိုပကဝါဒမြတ်စွာဘုရားဒီဝတ္တဟောတော်မူရပါသည်နီနော်အနက်လေးတွေကိုတော့ရထားမယ်နော်ဟုတ်ပြီနံပါတ်3စီကမှာပါပြောထားလဲနံပါတ်3စီကမှာကဒီလိုရေးထားတဲ့ဒီလိုဟိပ္ပနဲ့ရေးထားတဲ့ကာရဏဝကြမျိုးမှာ
karana wajaမျိုးမှာနော်ဒီမှာ he မပါဘူးဒီမှာလက်ကြည့်တဲ့ he ဆိုတာမပါဘူးဒီဝကြနော်ဒီပုံမှာ he မပါတဲ့အတွက် he ရသမားလို့ဆွဲစရာမရှိဘူးဒါကြောင့် karana ဝကြတစ်ခါတည်းရေးမယ် karana hebo ကိုတစ်ခါတည်းရေးလိုက်မယ်နံပါတ်3မှာနော် he ရသမားထည့်စရာမလိုဘူး hebo တနည်း karana ဝကြကိုတစ်ခါတည်းရေးလိုက်မယ်နော်တိလတာတိလဤဝတိလတိဝိတေကမပฏิပက္ခတာလူကျွမှုစကြပဲအဖြစ်ကြောင့်နော်ဟေပတစ်ခါတည်းရှိပြီးသားဖြစ်တဲ့အတွက် he ထည့်စရာမလိုဘူးဒီမှာလည်းရေးပြထားလိုက်နော်ဟေပတစ်ခါတည်းရှိတဲ့အတွက် he ထည့်စရာမလိုဘူး he ထည့်စရာမလိုဘူးတစ်ခါတည်း hebo ကိုတားရေးလိုက်ကြပဲရေးပြီးတဲ့အခါမှာနံပါတ်4မှာလည်းတသမထည့်စရာမလိုတော့ဘူးနော်တသမမထည့်ရဘူးတသမမထည့်ရဘူးနော်ဒီမှာရသမတသမထည့်ချေတော့ရတယ်ဒီ hebo လေးကိုပြည့်ရတယ်နော် hebo ကိုကတ်တာဖို့ဖြစ်အောင်ပြည့်ရတယ်အဲ့ဒါတွေတော့ရှိတယ်အဲ့ဒါတော့မပြတော့ဘူးနောက်ဆိုရင်တီးသွားလိမ့်မယ်နော်ရသမတသမထည့်ချေတော့ hebo ကိုပြည့်လို့ရတယ်ဒါပေမဲ့ဒီမှာတော့ဘာမှမလုပ်ပါနဲ့ hebo တည်းပြရေးလိုက်ပါရသမတသမထည့်ချမလို့ဘူးနံပါတ်4တသမမထည့်ပဲနဲ့ဖလာဝကြပြပေးမယ်ဝိနည်းပိဋကေဝိတေကမဘာနာကိရတနာပကဝတာဝတ္တာနော်အလိုတော့ပေါ်ကြမယ်လို့ထင်ပါတယ်နော်ဒါ hebo အပြည့်ရောက်တာပေါ့နော်ဒါ hit အတွေ့အကြုံအပြည့်ထုတ်ပေးလို့လည်းရတယ်နော်ရတယ်ဒါဒီလိုပုံစံလေးတွေ hit အပြည့်ဒါ hebo အကြောင်းပြဖြစ်တဲ့အတွက်သူက hebo ဒီဘက်ခြားကဖလာပေါ့နော်အကျိုးပြနံပါတ်1ဖလာဝကြကိုအနက်ပေးမယ်နော်နံပါတ်2ကတ္တမထုတ်ပြီးတော့ဖလာဝကြကိုအနက်ပေးမယ်နံပါတ်3 hebo တစ်ခါတည်းပါပြီးသားဖြစ်တဲ့အတွက်he ရသမားလို့ဆွဲစရာမလိုဘူးဒါကြောင့် hebo ကိုတစ်ခါတည်းအနက်ပေးလိုက်ပါကာရဏဝကြကိုဖလာhedu ဝကြကိုအနက်ပေးလိုက်ပါနံပါတ်4တတ်သမားလည်းထည့်စရာမလိုဘူးနော်တစ်ခါတည်းဖလာဝကြကိုအနက်ပြပေးလိုက်ပါဒီစီကချက်ဖလာဝကြကို3ကြိမ်ကာရဏခေါ် hedu ဝကြကို1ကြိမ်နော်ဒီလိုအနက်ပေးလိုက်ပြီဆိုရင်ဒီလိုမျိုးhebo နဲ့ရေးထားတဲ့ဝကြတွေကိုဖလာကာရဏမဟုတ်ဘူးဒီလိုဝကြမျိုးကိုဝကြပရိဝတ္တနာအနက်ပေးတာပေါ့နော်ဝကြပရိဝတ္တနာအနက်ပေးတာပြီးသွားပြီနော်ဟုတ်ပြီတခြားပုံစံလေးကြည့်ရအောင်ဒီလိုပုံစံလေးကတော့ hebo ကအတွေးရောက်နေတာပေါ့နော် hebo အတွေးရောက်နေတဲ့ပုံစံလေးတွေရှိတယ်နော်ဥမာအပိဓမ္မာပိဋကပရမတ္ထကုသလေနာဘဂဝါတာပရမတ္ထဘာဟုလတော်ဒေတိတတာပရမတ္ထဒေသနာဒီဝစတိပရမတ္ထဘာဟုလတော်ဒီမှာတောပစ္စည်းနဲ့ရေးထားတယ်နော်တောပစ္စည်းမဟုတ်ဘာဟုလတော်ကဒီတော်ကဒါမှမဟုတ်အတိကဒီမှာနော်ဒီမှာဒေတိတတာတတပစ္စည်းနဲ့ရေးထားတာတတပစ္စည်းနဲ့ရေးထားတာနော်ပရမတ္ထဘာဟုလတော်နော်ဒီပရမတ္ထများသောအဖြစ်ဒေတိတတာဟောတော်မူအပ်သည့်အဖြစ်ကြောင့်ဆိုပြီးတော့အကြောင်းပြလေးကနော်ဒီအကြောင်းပြလေးကဒီဝကြရဲ့အလယ်ကိုရောက်နေတယ်ပြောရမယ်ဆိုရင်ကိရိယာမတန်ခင်မှာရေးထားတဲ့အတွက်သူက hebo ကဒီလိုပုံစံမျိုးမှာတော့ hebo ကတော့ဟိုပါပေါ့အတွေးကိုရောက်နေတာပေါ့နော်အတွေးရောက်တဲ့ hit ကိုအပြစ်ထုတ်လို့ရပါတယ်အခုဒီမှာကတော့အဲ့ဒါကိုမပေးဘဲနဲ့ဖလကာရဏနီးကိုပေးမှာနော်ဒီလို hebo အတွေးကိုရောက်နေတဲ့ပုံစံတွေမှာလည်းဖလကာရဏအနဲ့ပေးလို့ရပါတယ်ဘာဖြစ်လဲဆိုတော့သူကဒီမှာ hebo နဲ့ရေးထားတယ်လေဒီတိတတာဆိုတော့ hebo နဲ့ရေးထားတာပရမဆိုခုနလိုပဲဖလဝကြကိုရေးပေးမယ်နော်အပိဓမ္မာပိဋကကိုပရမတ္ထမှာကြွားကြည့်တယ်မြတ်စွာဘုရားကပရမတ္ထဒေသနာလို့ဟောတယ်နော်ပရမတ္ထဒေသနာလို့ဟောတယ်ဘာဖြစ်လို့ပရမတ္ထဒေသနာလို့ဟောတာလဲအကြောင်းပြလို့တယ်အကြောင်းပြကဒီမှာဒီအလယ်မှာပရမတ္ထကိုများသောအဖြစ်ဟောထားတာတွေ့တယ်ပရမတ္ထကိုများသောအဖြစ်ဟောထားတာဖြစ်လို့ဖြစ်သောကြောင့်ဆိုပြီးတော့အကြောင်းပြဒီမှာရှိတယ်သူကအကြောင်းပြဆိုရင်ကြားတဲ့ဟာတွေကအကျိုးတွေနော်အကျိုးပြဒီအကျိုးဝကြကိုဖလားဝကြကိုအရင်နဲ့ပေးရမယ်နံပါတ်1နော်အပိဓမ္မာပိဋကအဘိဓမ္မာပိဋကကိုပရမတ္ထကုသလေနဘဂဝါတာပရမတ္ထဒေသနာဒီပရမတ္ထဒေသနာဟူယေဝစတိဟောတော်မူအာ၏ဖလာဝကြကိုနဲ့ပေးပြီးဖလာဝကြနဲ့ပေးပြီးတဲ့အခါမှာကတ္တမထည့်ပြီးတော့ဖလာဝကြကိုနဲ့ပြထပ်ပေးမယ်ပြောထားပြီးပြီနော်ကတ္တမပဲကြောင့်အဘိဓမ္မာပိဋကအဘိဓမ္မာပိဋကကိုပရမတ္ထကုသလေနပရမတ္ထနဲ့ကျွမ်းကျင်တော်မူသောဘဂဝါတာမြတ်စွာဘုရားသည်ပရမတ္ထဒေသနာဒီပရမတ္ထဒေသနာဟူယေဝတွေဟောတော်မူအပ်ပါတနည်းနော်ပြီးနံပါတ်3မှာတော့ဒီဟေပနဲ့ရေးထားတဲ့ကာရဏဝကြကိုအနက်ပေးနေမယ်ဟေပုတ်ကိုအနက်ပေးမှာပေါ့နော်ဒီဟေပုတ်နဲ့ရေးဟေပနဲ့ရေးထားတဲ့ကာရဏဘန်းကိုအနက်ပေးမယ်အနက်ပေးတဲ့အခါမှာဟိရသမဆွဲစရာမရှိတဲ့အတွက်ဟိရသမထက်စရာမလိုဘူးတခါတည်းတန်းပေးရုံပဲဒီမှာထက်ပတ်ရတော့ရှိတာပေါ့နော်အဘိဓမ္မာပိဋကတာအဘိဓမ္မာပိဋကဤဝါအဘိဓမ္မာပိဋကကိုပရမတ္ထဘာဟုလတော့ပရမတ္ထများသောအဖြစ်ဒီတိတ္တဟောတော်မူအပ်ပြီးဖြစ်ကြောင်းဆိုတော့ဒါဒီနေရာလေးကိုပေးတာနော်ဒါလေးကိုပေးတာအကြောင်းပြတဲ့အပိုင်းကိုပေးတာနော်ဟိထက်စရာမလိုဘူးဟိရသမထက်စရာမလိုဘူး
Abhidhamma Pitaka Abhidhamma Pitaka wa Abhidhamma Pitaka ko Paramatha Bahula doti Paramatha များသောအဖြစ်ဒီတိတတာဟောတော်မူသည်အဖြစ်ကြောင်းဆိုပြီးတော့နောက်နံပါတ်4မှာလည်းတတ်မှတ်ထက်ဆရာမလို့တော့ဘူးဘာဖြစ်လဲဆိုတော့ဟိုမှာနံပါတ်4မှာဟေဘုတ်တစ်ခါတည်းပါပြီးသားနော်ဟေဘုတ်တစ်ခါတည်းလည်းပါပြီးသားဖြစ်တဲ့အတွက်နံပါတ်4မှာလည်းတတ်မှတ်ထက်ဆရာမလို့တော့ဘူးဖလားဝကြတစ်ခါတည်းပြန်ပြလိုက်မယ်Abhidhamma Pitaka ko Paramatha Kudelena Paramatha နဲ့ကျွမ်းကျင်တော်မူသောဘဂဝါဒမြတ်စွာဘုရားသည် Paramatha Dedana ဒီ Paramatha Dedana ဟူ၍ဝစ္စတိဟောတော်မူအပ်သည်နော်ဟောတော်မူအပ်၏ဝါဟောတော်မူအပ်သည်ဟုတ်ပြီဒါဆိုရင်ဒီလိုမျိုးဟေပုတ်ကဝကြရဲ့အလယ်မှာရောက်နေတဲ့ဟေအတွေးကိုရောက်နေတဲ့ဝကြမျိုးမှာဖြစ်စေနော်ဒီလိုမျိုးဟေပုတ်ကတင်နော်ဟေပုတ်ကဝကြအပြည့်ဖက်ကိုရောက်နေတဲ့ဝကြရဲ့အပြည့်ဖက်ကိုရောက်နေတဲ့ဟေအပြည့်ကိုရောက်နေတဲ့ပုံစံမှာဖြစ်စေဒီလိုဟေပုတ်နဲ့ရေးထားတဲ့ဝကြတူကိုလည်းဖလကရဏနော်ဖလကရဏပေါ့နော်ဒီလိုကရဏဝဟေပုတ်နဲ့ရေးထားတဲ့ကရဏဝကြမျိုးတွေမှာလည်းဝကြပရိဝရဏအနက်ပေးလို့ရတယ်ဆိုတော့ကိုဒီလောက်ဆိုရင်သဘောပေါက်လို့မှထင်ပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်